ချမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ဒေသတွေမှာညီနောင်မဟာမိတ်သုံးဖွဲ့က1027စစ်စင်ရေးဖော်ဆောင်ပြီးတဲ့နောက်တိုက်ပွဲတွေကနေ့စဉ်ဆိုသလိုပြင်းပြင်းထန်ထန်ဖြစ်ပွားနေသလိုကုန်သွယ်ရေးအရာအတိအကျကြတဲ့ပြည်ထောင်စုလမ်းမကြီးလည်းပြတ်တောက်သွားခဲ့ပါတယ်မြန်မာဖက်ချန်းနေဆက်မှာတိုက်ပွဲတွေဟာတရုတ်ရဲ့ပို့ဆောင်ဆက်သွယ်ရေးနဲ့ကုန်သွယ်ရေးဆိုင်ရာအခြေခံအဆောက်အအုံမဟာစီမံကိန်းကြီးဖြစ်တဲ့ရပ်ဝန်းတစ်ခုလမ်းကြောင်းတစ်ခု BRI ကိုချင်းချောက်လာနေတယ်လို့နိုင်ငံတကာကမြန်မာအရေးလေ့လာသုံးသပ်သူတွေကဆိုကြပါတယ်။လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာရှိတဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးညီနောင်မဟာမိတ်အဖွဲ့ကဘာတွေအာမခံထားတယ်တိုက်ပွဲဖြစ်နေတဲ့ဒေသတွေမှာရှိနေတဲ့တရုတ်ရဲ့ BRI စီမံကိန်းတွေလည်းနောက်ဆက်တွဲပါတွေဖြစ်လာနိုင်တယ်လို့ဆိုတာဒီကိုစုစည်းပြောပြပေးပါမယ်ရှင်ကျွန်မအနန်ခမ်းပါတရုတ်သမ္မတရှီကျင့်ဖင်ရဲ့ရီမန်းချက်ကြီးကြီးမားမားနဲ့ဒေါ်လာဘီလီယံပေါင်းများစွာအကုန်အကျခံအကောင်အထည်ဖော်နေတဲ့ BRI ပိုလန်မှစီမံကိန်းဟာတရုတ်မြန်မာစီးပွားရေးစင်ကြံနဲ့ပတ်သက်ဆက်ဆံနေတာပါလက်ရှိမြန်မာနိုင်ငံဖက်ချမ်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကအဲ့ဒီစီမံကိန်းအပေါ်မှာရိုက်ခတ်စီမဲ့အလားအလာတွေရှိနေတယ်လို့မြန်မာအရေးနဲ့ပတ်သက်ပြီးနိုင်ငံတကာသုံးသပ်သူတွေကဆိုကြပါတယ်။အခုချိန်မှာမြန်မာနိုင်ငံအတွင်းကတရုတ်နယ်စပ်နာအထိဖြစ်ပွားနေတဲ့တိုက်ပွဲတွေကိုရပ်တန့်ဖို့အလိုလားဆုံးဖြစ်နေမှာသိကြသလိုအဲ့ဒီတိုက်ပွဲတွေကတရုတ်အတွက်ကြီးမားတဲ့စိန်ခေါ်မှုတွေလည်းတေချာပေါက်ဖြစ်ပေါ်လာစေနိုင်တယ်လို့အမေရိကန်နိုင်ငံပန်ဆယ်ဗီးနီးယားပြည်နယ်တွေကဘက်ကနက်တက္ကသိုလ်မှာနိုင်ငံရေးတိတ်ပံပေါမောက်ကအဖြစ်တာဝန်ယူနေသူစီချန်ရှုက Newsweek မဂ္ဂဇင်းနဲ့အင်တာဗျူးတစ်ခုမှာပြောကြားထားပါတယ်။တရုတ်ကတခြားနိုင်ငံတွေရဲ့ပြည်တွင်းရေးမှာကိုထိလက်ရောက်ဆွတ်ဖက်တာမျိုးကိုရှောင်လိရှိပါတယ်။ပြည်တွင်းစစ်လိုကိစ္စမျိုးတွေပေါ့တရုတ်မြန်မာစီးပွားရေးဇင်းညံစီမံကိန်းရထားချက်တွေဟာလောလောဆယ်တရုတ်နယ်စပ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထိကိုက်ခံစားရမှာဖြစ်တယ်လို့အရှိတောင်အာရှကိုဖြန့်ကျက်မဲ့ BRI စီမံကိန်းတစ်ခုလုံးအပေါ်တက်ရောက်မှုတွေစင်ကဲရိုက်ခတ်လာမယ်ဆိုတာတန်တရားရှိဖို့မလိုပါဘူး။ဒါပေမဲ့တရုတ်ဟာအာဏာသိမ်းမြန်မာစစ်ကောင်စီကိုအခြေအနေတွေငြိမ်သက်သွားအောင်ထိမ့်သိမ်းကင်တွယ်ပေးဖို့ဖိအားပေးနေုံကလွယ်ပြီးပြပခါတွေတိုက်ရိုက်ဝင်ပါမဲ့အရှိတ်အယောင်တော့မမြင်ရဘူးလို့သူကသုံးသပ်သွားပါတယ်။ဒါကြောင့်လဲတရုတ်အစိုးရကဒုတိယနိုင်ငံသားရဲ့ဝင်ကြီးအဆင့်ရှိသူကိုပါမြန်မာနိုင်ငံကိုဆေလွတ်ပြီးတော့နေဆက်ပြီးပခါတွေကိုငြိမ်ငြိမ်ချမ်းချမ်းဖြည့်ရှင်းနိုင်အောင်အားထုတ်ဖို့နဲ့နှစ်ဖက်ညီနိုင်ဆွေးနွေးကြတွေလုပ်ကြဖို့အာဏာသိမ်းစစ်ကောင်ဆောင်မဲအောင်လိုင်းကိုပြောဆိုကြတွေလုပ်ခဲ့ပါတယ်။တရုတ်ရဲ့ပိုလန်မှာသဲလွလူတိများတဲ့ BRI စီမံကိန်းဆိုတာကကမ္ဘာနိုင်ငံပေါင်း150နီးပါးလောက်နဲ့ချိတ်ဆက်ပြီးကုန်းချောင်းရေချောင်းနဲ့လေချောင်းတွေအသုံးပြုပြီးတော့ကုန်သွယ်ရေးလုပ်ငန်းတွေစောင့်ရနိုင်ဖို့တွေအပြင်စီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေလုပ်မဲ့မဟာဗျူဟာစီမံချက်တစ်ခုဖြစ်ပါတယ်။အဲ့ဒီစီမံကိန်းဖြတ်သန်းသွားမဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံလည်းပါဝင်နေပြီးစီမံကိန်းအစိတ်အပိုင်းတစ်ခုအနေနဲ့တရုတ်မြန်မာစီးပွားရေးစင်ကြံလမ်းစီမံကိန်း China Myanmar Economic Corridor CMEC ကိုအကောင်အထည်ဖော်ဖို့နိုင်ငံသဘောတူခဲ့ကြပါတယ်။CMEC စီမံကိန်းအောက်မှာလက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တွေမှာနေဆက်အထူးစီးပွားရေးဆောင်တိဆောက်ရေးလုပ်ငန်းတွေပါဝင်ပါတယ်။အလားတူပဲနှစ်ဖက်စစ်ရေးတင်းမာမှုတွေရှိနေတဲ့ရခိုင်ပြည်နယ်မှာကြောက်ဖြူအထူးစီးပွားရေးဆောင်စီမံကိန်းကြောက်ဖြူမှာတရုတ်နိုင်ငံကုမင်းမြို့အထိဆက်သွယ်မဲ့ရထားလမ်းတိဆောက်ရေးလုပ်ငန်းတွေပါဝင်နေတာပါ။ညီနောင်မဟာမိတ်သုံးဖွဲ့တဲကကိုကန့်တက် MNDA အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူလီကြဝင်းကတော့ BRI စီမံကိန်းနဲ့ပတ်သက်ပြီးမပြောဆိုလိုပေမဲ့တိုက်ပွဲဖြစ်ပွားနေတဲ့တိတ္တတွေမှာရှိတဲ့နိုင်ငံသားယင်းနှိမ့်ညံ့မှုတွေကိုတော့တိုက်ခိုက်တာတွေလုံးမမဟုတ်ဘူးလို့ဆိုပါတယ်။ဟုတ်ကဲ့ကျွန်တော်အဲ့တခြားနိုင်ငံအကြောင်းကိုသေသေးသေးသေးပြောစရာမရှိဘူးဗျာနော်။ရက်တော့ရက်ထားမှာပဲနော်။ဟုတ်ရင်ဆိုတော့ကျွန်တော်တို့တော်လိုင်းရေးဒီကာလအတွင်းမှာဟောစားပါလေအခြေအနေကအမျိုးမျိုးပြောင်းနိုင်ပါတယ်။ဒီဟိုသာပါလေအမခန့်ချက်တွေလည်းပေးလို့မရတဲ့အခွဲသားရထားရတဲ့အနေသားရှိတယ်ကျွန်တော်တို့ဒီတော်လိုင်းရေးမှာပေါ့နော်ကျွန်တော်တို့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကိုတော့ကျွန်တော်လုံးဝမတိုက်ခိုက်ဘူးလို့ဟိုသာပါလေပြောလို့ပါလေဗျဒီပြည်သူလူထုအားလုံးအနေနဲ့တီးခံပေးပါကျွန်တော်တို့ဒီကုံသွေးလမ်းကြောင်းကဒီမဖြစ်မနေစစ်ရေးအရာမဖြစ်မနေပိတ်ထားရတဲ့လမ်းကြောင်းဖြစ်တယ်ဖွင့်ပေးလိုက်ရင်စစ်ကောင်စီတို့ကဟိုသာပါလေအမျိုးမျိုးအဖုံဖုံနဲ့တက်လာမှာဒါတော့ဟိုသာပဲဖြစ်မနေပိတ်ထားရတဲ့အနေထားပေါ့နော် COVID-19 ကပ္ပကက်ရောဂါကြောင့်မြန်မာနိုင်ငံမှာ BRI စီမံကိန်းနဲ့ပတ်သက်ပြီးအကောင်အထည်ဖော်မှုတွေနောက်နေသွားခဲ့ပေမဲ့2028စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့တရုတ်နိုင်ငံကစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးရခိုင်ဒေသမှာစီမံကိန်းအကောင်အထည်ဖော်ဆောင်ရေးလုပ်ငန်းတွေဆောင်ရွက်ကြတွေလုပ်ခဲ့ပါတယ်
အဲ့ဒီစီမံကိန်းထဲမှာပါတဲ့ကြောက်ဖြူကုမင်းရထားလန်ဖောက်လို့ပို့အတွက်မြေယာတိုင်းတာတဲ့ကိစ္စတွေကိုပြီးခဲ့တဲ့အောက်တိုဘာလအတွင်းရခိုင်ပြည်နယ်အမ်းမြုံနယ်မှာလှုပ်ဆောင်ခဲ့ကြတာပါကြောက်ဖြူကနေမန္တလေးမူစေတို့ကိုဖျက်ပြီးတရုတ်နိုင်ငံယူနန်ပြည်နယ်ကုမင်းအထီးဖောက်မဲ့ရထားလန်စီမံကိန်းကိုဦးသိန်းစိန်အစိုးရလက်ထက်2017ခုနှစ်ဧပြီလကတည်းက မြန်မာအစိုးရနဲ့ချိုင်းနာရေဝေအင်ဂျင်နီယာရင်းကော်ပိုရေးရှင်း CREC တို့သဘောတူလက်မှတ်ရေးထိုးခဲ့ကြတာပါအဲ့ဒီစာချုပ်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအစိုးရလက်ထက်2019ခုနှစ်မှာတရုတ်ကျွေးမီမြပြတဲ့အတွက်ပြင်ဆင်ချုပ်ဆိုကြပြီးလှုပ်ခဲ့တာပါဝါယင်နိုင်ငံရေးလေလာတုံးသက်သူဦးတန်းစိုးနိုင်ကတော့စစ်တပ်အာဏာသိမ်းပြီးကတည်းကဘီအိုင်စီမံကိန်းကိုစစ်ကောင်းဆောင်က အကောင့်အထည်ပေါ်ဖို့စူးစမ်းနေပေမဲ့မလုတ်ဆောင်နိုင်တာဖြစ်ပြီးမြောက်ပိုင်းဒေသကစစ်စင်ရေးတွေကြောင့်စီမံကိန်းရပ်ဆိုင်နေတာမဟုတ်ဘူးလို့တုံ့သက်ထားပါတယ်။အာနာမသိငင်ကာလအထိတော့နော်။အဲဗမာမြန်မာနော်ကျွန်တော်တို့ NLD အစိုးရနဲ့တာကြောင့်စက်ကွန်ကူလောင်ချုပ်ပြီးတော့လုတ်ကြကိုင်းရတယ်ဆိုတော့ပြင်ဆင်ထားတာလည်းအများကြီးရှိပါတယ်နော်။အဲဒါမဲ့ဟိုကအာနာသိမ့်ပြလိုက်တဲ့နောက်ပိ
ချက်နာပါဘာကြောင့်လဲဆိုတော့အဲဒီကျွန်တော်ဖေဖော်ဝါရီလအနာတင်းမွေးရစပြီးတော့မြို့ပေါ်မှာတန်းနဲ့ချင်ချင်ပြည်သူတွေရဲ့ဆန့်ကျင်ကန့်ကွက်မှုတွေဖြစ်လာတယ်။နောက်အဲဒါတွေကိုအကြမ်းဖက်နေနေမှုတွေနောက်အဲဒီဟာကိုလူလူကပြန်လန်ခုခံရေးစစ်ပွဲတွေနဲ့တပီလုံးလှုပ်ရှားလာတဲ့အခါကျတော့ဒီအရိုင်းကိုဒီဘိုးချုပ်ကြီးမင်းအောင်လှိုင်ကအကောင့်ထဲပေါ်ဘူးစူးစမ်းပြီးတယ်။ဘယ်နေရာမှအကောင့်ထဲပေါ်လို့မရပါဘူး။ပြည်သူများနှစ်ခုစီမံကြီးမတိုင်းနေကလေးကဘီအရိုင်းကဟိုမှာဒီမှာဘာမှလက်တွေ့အကောင့်ထဲပေါ်လို့မရဘူး။အခုသူတို့အနေနဲ့ pipeline တွေကိုဟိုလုံညွေးပေးနေရတဲ့အနေဆင့်မရှိပါဘူး။စက်ကောင်စီနဲ့ထိတွေ့ဆက်ဆံတဲ့နိုင်ငံအ ਨੇ စုထဲမှာပါတဲ့အင်အားကြီးတရုတ်နိုင်ငံရဲ့မျက်နှာသာပေးမှုကိုလိုအပ်နေတဲ့အာနာသိစက်ကောင်ဆောင်ပိုချုပ်မှုကြီးမင်းအောင်လည်းအတွက်ကတော့တရုတ်အလွန်အားထားရတဲ့ BRI စီမံကိန်းအကောင့်အထည်ဖော်ပေးဖို့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတယ်လို့လည်းအကဲခတ်တွေကသုံးသပ်ထားကြပါတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှကြည့်ရှုနားဆင်နိုင်ပါတယ်ရှင်